ေဖော်ဝါရီလ10ရက်နေ့ကဗဟန်းမြို့နယ်ရွှေကုန်းတိုင်းလမ်းမှာရှိတဲ့အဓိပတိသမင်းဆိုင်အပေါ်တက်မှာနှင်းကကြိုးနှစ်လွတ်အမည်ပေးထားတဲ့အမှုပညာဖျော်ဖြေမှုပွဲတစ်ခုကိုကျင်းပပြုလုပ်ခဲ့ပါတယ်ဒီအမှုပညာဖျော်ဖြေမှုပွဲဟာ2005ခုနှစ်ကပြုလုပ်ခဲ့တဲ့နှင်းကကြိုးရဲ့နောက်ဆက်တွဲအမှုပညာဖျော်ဖြေမှုတစ်ခုလည်းဖြစ်ပါတယ်ဒီပြပွဲမှာကြပြစရာကိုစောဝေစိတ်ကူးချွတ်ချိုစာပေတိုက်တီထောင်သူကိုစန်းဦးနဲ့အင်္ဂလန်နိုင်ငံကခေတ္တခဏပြန်လာတဲ့ပကြီးစရာကိုထိန်လင်းတို့ကထူးခြားတဲ့ performance ပြကွက်တွေကိုပြသခဲ့ကြပြီးအခမ်းအနားမှုအဖြစ်ကိုစောသက်ထွေးကဆောင်ရွက်ခဲ့ပါတယ်ပြာစီယာကိုစောဝေဟာ2008ခုနှစ်ကအချစ်ဂျာနယ်မှာအာနာယူဂျီမှုကြီးတန်းရွှေဆိုတဲ့ဇကဝတ်ပါရှိတဲ့ February 14ဆိုတဲ့ကြပြာကိုရေးသားခဲ့တဲ့အတွက်ထောင်နဲ့နှစ်နှစ်ချမှတ်ခြင်းခံခဲ့ရပါတယ်ဒီခန္ဓာကိုညနေ6နာရီကနေ8နာရီအထိကျင်းပပြုလုပ်ခဲ့တာဖြစ်ပြီးအမှုပညာအတိုင်းဝိုင်းမှာလှုပ်ဖို့ကင်ဘက်တွေနဲ့စိတ်ပါဝင်စားတဲ့နိုင်ငံသားတချို့ကလည်းတက်ရောက်ကြည့်ရှုအားပေးခဲ့ကြပါတယ်ခင်ဗျာ